ကမတရားဘူးခွေကံများကောင်းဖို့ရေတရားချေရအောင်မယ်နှွေနဲ့မိုးအတွက်ထီးကလေးရှိတယ်ဆောင်းတွင်ကြတော့တိုးဖက်ထားမယ်ဘာလို့ဒီလေကိုနဲ့ကဘာဆုံးလိုက်ခဲ့ပါချစ်ရှောက်သွားမယ်လာမပြောနဲ့ဘတ်စကားတွေကြလွန်းနေနေဘူးတွေသွားတော့အသားလေးမဲပါမယ်ကဲချစ်တာဘာလို့လဲခံစားနေခြင်းမူကွယ်ပျော်ပျော်နေနိုင်ကမှအသက်ကလေးရှိနိုင်လိမ့်မယ်ဟုတ်လဲဘသူအတွက်ဘူးအတွက်အာဟာနောက်တစ်ယောက်တွေ့တဲ့ပြုံးလေးများနဲ့ရင်တွေကတော့ကများဝေးလွင်သွားအောင်ဖေရှားပေးတယ်လူညံတဲ့မင်းလေးပြုံးကိုရွှေချသိမ်းထားခြင်း